ကျွန်တော်ရဲ့အစီအစဉ်မှာနောက်ဆုံးအနေနဲ့တေးရေးနိုင်မင်းနဲ့မောင်ရင်ထွေးရေးဆက်ထားတယ်လေးညိုရှင်ဆိုတဲ့ကျွန်တော်ပြောပြပါမယ
အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ